တကယ်တော့မျက်လက်ဆိုတာအတူတွေကြီးပါပဲဒါကတမဏိဓာတ်ချောင်းပါလက်မောင်းတက်ကိုလှီးထက်လိုက်ပေမဲ့လက်မောင်းကဘာမှမဖြစ်ပါဘူးတကယ်တော့ဒါကမျက်လက်ပစ္စည်းတစ်ခုပါဘဝတစ်ထဲကလက်ဝါးကိုဖောက်ထွက်သွားပြီးလက်ဖမိုးဘက်ကနေဆွဲထုတ်လို့ရပါတယ်နောက်ကျော့ဘက်ကိုကြည့်ပါတကယ်တော့ဒါကယူပုံစံကလစ်တစ်ခုဖြစ်ပြီးလက်ဝါးမှာညှက်ထားတာပါလက်စွပ်တကွန်းကိုယူလိုက်မယ်ချက်ချင်းပဲဖောက်ဝင်သွားတယ်တကယ်တော့ဒီအချိန်မှာလက်စွပ်ကိုလက်ထဲကနေယူမသွားခဲ့ပါဘူးဘဝတစ်ထဲကတိုင်ကိုချက်ချင်းပဲဖောက်ထွက်သွားပါတယ်တကယ်တော့ဘဝမှာကျိုးဆွဲတဲ့ကိရိယာလေးခြိထားတာပါဆွဲယူလိုက်တဲ့အချိန်မှာတကယ်ကကျိုးဆွဲကိရိယာကိုပါဆွဲဆန့်လိုက်တာပါပြီးတော့လက်နှစ်ဖက်ထိသွားတဲ့အချိန်မှာကျိုးဆွဲကိရိယာကိုညာဘက်လက်ထဲပြောင်းထည့်လိုက်တာပါပြီးရင်ညာလက်ကိုလွှတ်လိုက်တာနဲ့ဘဝကချက်ချင်းဖောက်ထွက်သွားတယ်လို့ဖြစ်သွားတာပါဘစ်ကွတ်မို့တစ်ချက်လေတစ်ချက်မှုတ်လိုက်ရင်ကိုယ့်ရာကနေချက်ချင်းပြန်ကောင်းသွားတယ်တကယ်တော့ဒါကမျက်လက်ပစ္စည်းပါအထဲမှာသားရည်ကွင်းတစ်ခုရှိပါတယ်ဘစ်ကွတ်ကိုဒီလက်ထဲထည့်လိုက်မယ်လေတစ်ချက်မှုတ်လိုက်တာနဲ့ချက်ချင်းပျောက်သွားပါတယ်တကယ်တော့ဘစ်ကွတ်ကဒီဘက်လက်ထဲမှာရှိနေတာပါဟုတ်ကဲ့ကြည့်ရှုအားလုံးကတော့ဘယ်လိုထင်ပါသလဲ comment မှာဖြေသွားကြနော်နောက်ဗီဒီယိုမှာပြန်ဆောင်ကြမယ်ကျွန်တော်ကတော့ကောင်းကြော်ပါ bye bye